အားလုံးပဲမင်္ဂလာပါကျွန်တော်တို့ Manchester Daily News YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မနေ့စောပိုင်းမှာပဲခုနှစ်နာရီမှာကစားသွားတဲ့ Manchester United နဲ့ Arsenal တို့ရဲ့ပွဲပြီးအမြင်လေးကိုသုံးသပ်ဆွေးနွေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ Manchester United ကတော့အားလုံးရဲ့ဒီကစားကွက်ပုံမှန်အတိုင်းပဲ၄နှစ်၃နှစ်နဲ့ပေါ်ထွက်လာပြီးတော့ကျွန်တော်တို့ Onana, Harry Maguire, Lucien Yoro, Abdul Wan Bissaka, Harry Amos, ကျွန်တော် Koya, Casemiro, Lucien Yoro, ကျွန်တော် Bruno Fernandes နေရာမှာ Missing Mount,အင်မက်တေးရလို့ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်ဘယ်ဘက်ချမ်းမှာတော့ market rush ကိုရှင်းတန်းထောင်အောင်ကျွန်တော်မကိုပါရှလန်တို့ရဲ့ပါဝင်ပြီးတော့ကစားခဲ့ရဖြစ်ပါတယ်ကျွန်တော်ပထမပိုင်းမှာပဲအဓိကကျွန်တော်တို့ကကြည့်ချင်တာပေါ့နော်ဘာကြောင့်လဲဆိုတော့ဒါလူငယ်နဲ့senior ကစားသမားတွေကျွဲပြီးတော့ကစားတဲ့အခါမှာဘယ်လောက်ထိလုပ်ပြနိုင်မလဲပေါ့နော်တစ်ဖက်အသင်းအာဆင်နယ်လည်း၄နှစ်၃နှစ်ပုံစံနဲ့ပွဲထွက်လာတယ်သူတို့လည်းလူငယ်ကစားသမားတွေနဲ့ senior ကစားသမားတွေတွဲပြီးတော့ပွဲထွက်လာတယ်ကျွန်တော်ဂျင်ချန်ကိုတို့ဒီတန်ဟိယာတို့နော်နောက်ပြလို့ရှိရင်ကျွန်တော်တို့ဟိအဲဒီလိုရှင်ကျွန်တော်တို့တင်ပါတို့နဲ့အတူတူအဲကွင်းလယ်မှာဆိုလဲ OD ကကြောချင်းကိုလို့ရှင်အခုတော့ဟိုခြေစမ်းပြကောင်းနေလို့အဲနာမည်ထွက်နေရဲ့ Anthony တို့နော်လို့ရှင်တော့ခြေစမ်းမှာ Gabriel Jesus အဲ Retrosan နဲ့တို့တကယ်ကိုတို့လဲအဲမဆိုးဘောနော်ဒီ Senior ကသားသမားနဲ့လူငယ်တွဲပြီးတော့ပွက်ထွက်ပါမှာလဲဆိုတော့အဲပထမပိုင်းကိုတော့ကျွန်တော်ဟိုနည်းနည်းလေးအားဆိုင်ပြီးတော့ကြည့်မိတယ်ဘောနော်ပထမပိုင်းမှာကျွန်တော်တို့အဓိကအာဆင်နယ်ကဟိုအားလုံးသိတဲ့အတိုင်းပဲ position ပိတ်ကစားဟန်နဲ့ pressing ကစားမယ်ဆိုတဲ့ပုံစံနဲ့ကစားခဲ့တယ်။သူတို့ကျွန်တော်ပထမဆုံးဒီ euro မှားခဲ့တဲ့လုံးတွေကို euro ကပြန်ပြီးတော့ပဲသူရဲ့ strength တွေသူရဲ့ pace တွေနဲ့ပြန်ပြီးတော့သူဖြတ်ထုတ်နိုင်ခဲ့တယ်။အကောင်းဆုံးမှာရှင်းထုတ်နိုင်ခဲ့တယ်။နောက်ထပ်ကျွန်တော်တို့တွေဒီ white line တွင်းသွားတဲ့လုံးတွေမတွင်းခင်မှာဒီ missing mount ရခဲ့တဲ့လုံးတွေမှာဆိုရင်ကြည်ချင်းအဖြစ်ဒီသူတို့က position နဲ့အာဆင်နယ်နဲ့ဆော့ရင်ဆော့ပါစေပေါ့နော်။ဒါမှမဟုတ်သူတို့တစ်ချက်မာဘီဆိုတာနဲ့ကျွန်တော်တို့ကဒီ transition နေရာနေ clean clean မြန်မြန်ပြန်ပြီးတော့ကိုးရအောင်ကြိုးစားတဲ့အနေအထားလေးတွေမှာတော်တော်ကို transition နေရာတည်တည်တာပုံတုတ်တလာတွေ့ရတယ်တကယ်ကောင်းမွန်နေတဲ့အနေအထားတွေရှိရပါတော့ကျွန်တော် Rashman Ryland တွင်းခဲ့ဖို့ဆိုလဲဒါကျွန်တော်တကယ်ကိုကောင်းတဲ့ဒီ market ratio ရဲ့ canning beam ကနေပဲ Rashman Ryland တဘောတော်ဆန်းပြပြီးတော့ကျွန်တော်တို့တွင်းယူသွားခဲ့ပါတော့အမှန်တစ်ဖက်ပြန်စဉ်းစားကြတော့ iPad မှာကြာနေတဲ့ CD ကစားသမားတော့ Julian Timber ဖြစ်နေတော့ပဲတွင်းနိုင်လားစလီပါဆိုရင်လုတ်ပြနိုင်မလားဆိုတော့အဲ့လိုပြန်စဉ်းစားလို့ရတယ်ဒါပေမဲ့လို့ကျွန်တော်ဒီ preseason တို့ Arsenal နဲ့ပွဲမှာအဲတကယ်ကိုကောင်းခဲ့တဲ့ကစားသမားတွေဆိုရင် Rashman Ryland လို့ရှိမယ်ပြီးလို့ရှိရင်ကျွန်တော် Emmet Dia လို့ရှိမယ် Harry Amos ရှိမယ်အဲ Koya Koya လေးကတော့လူငယ်ကစားသမားတွေမှာ Koya တို့ Harry Amos တို့တကယ်ကောင်းနေပေါ့တန်တဲ့ကစားသမားတွေကတော့အရင်ကြီးတော့မဖြစ်ထုံးသေးဘူးပေါ့နော်လိုအပ်ချက်လေးနည်းနည်းရှိသေးတယ်ပြီးလို့ရှိရင်ကျွန်တော်တို့တွေနောက်ထပ်ဒီဟိုကစားသမားကြီးရဲ့မှာကျွန်တော်မက ्वा ယာကိုတော့နည်းနည်းလေးလေးဒီနေ့လည်းတိတ်အဲတော့ကြားတယ်ဒီမှာပါသေးဘူးနည်းနည်းလေးနှေးတယ်တုံဆိုင်တုံဆိုင်နိုင်တယ်ဒီဟိုယိုလိုမှားတဲ့လုံဆိုရင်ဒါဟဲ့မက ्वा ယာနေပြီးတထောက်ထားမယ်နေထားနေမှာမထောက်နိုင်မယ်နဲ့ယိုလိုကိုယ်တိုင်ပဲထက်ပြီးတော့ထောက်လိုက်အနေထားရရှိဆိုတော့ကျွန်တော်တို့ဒီနေ့ဘဝမှာအုံနာနာကောင်းတယ်အုံနာနာတော်တော်ရှိတရဲလက်ရဲတရဲလာတာရှိရတယ်ရှိရောရမ်းတရဲလာပြီးတော့ဟိုပါမနန်ပေးရလာတာရှိတာလေပို့ပြီးတော့ဒါအရင်တော့တက်ပူကောင်းလာတယ်ပြီးလို့ရှိရင်သူ့ရဲ့ဒီဂိုးဖန်းတဲ့စကင်ညံ့တာတွေပါနည်းနည်းတုတ်တက်လာတယ်လို့မြင်မိရပါတော့เนาะနောက်ထပ်တော့ missing mark လဲအဲ runo နဲ့မတူတဲ့ကစားဟန်လေးနဲ့တူပဲသူ့ရဲ့ pace တွေ raw rate ပေါ့သူကအဆင်ရ raw rate နဲ့လည်းမကြည့်ရဆိုတော့သူ့ရဲ့လောက်အောင်တော့ကောင်းတယ်ရှေ့ထိလိုက်တယ်နောက်ထိပြန်ဆင်းနိုင်တဲ့အနေအထားတစ်ခုရှိရဆိုတော့ပြီးတော့ဖန်တီးပေးရရင်လည်းသူတော်တော်ကောင်းကောင်းမွန်မွန်ကစားနိုင်တယ်ဆိုတော့ missing mark လဲဟိုပုံစံကောင်းတစ်ခုရပြီးတော့ကစားနိုင်တယ် market rush ကိုကောင်းတယ် market rush transition နေနေရာမှာအင်မတန်သုံးဝင်နေဆိုတာတွေ့ရတယ်အထက်လဲဆိုတော့ကျွန်တော် Manchester City နဲ့ FA Flag Final မှာတော့လည်းသူ့ရဲ့ transition ကလည်းကာနာချူချီရိုက်တင်ပေးရနေရယ်ကျွန်တော်အနိုင်ကိုဖြစ်တင်သွားတာပါအကြတော့ကျွန်တော် ratio ကအဲရေးကြီးရနေရ transition နေရနေပဲပါအောင်မှာဆိုတော့မစိုးဘူးပြောလို့ရမယ်ပေါ့နော် market ratio ပြန်အောင်မှာ market ratio ကိုကောင်းတယ် Rashman Ryland ကောင်းတယ်ပြီးလို့ရှင် Onana ကောင်းတယ်ကျွန်တော်တို့ Euro ကောင်းခဲ့တယ်အဲပြီးလို့ရှင် MD ရလို့တော်တော်ကောင်းပါတယ် MD ရလို့ကောင်းတယ် Mason Mount အဆင်ပြေခဲ့တယ်ပြန်အောင်မှာဟိုအဆင်ပြေရာတွေများပါပေါ့နော်ဒါပေမဲ့ကျွန်တော်အမြင်ဝမ်ဘီဆာကာကိုလည်းအရှိတီလိုက်တက်ပြီးတော့လုံးကစားနိုင်တဲ့အနေအထားလေးရှိတယ်အဲနည်းနည်းပြန်အောင်ရအောင်နည်းနည်းလေးဒီဘာဖြစ်တာတော့ဟိုသူတို့ရဲ့ကစားဟန်လေးနဲ့သူတို့ရရှိသွားတဲ့အဲ goal ဆိုရင်ဒါ one pass or one back pass ဆိုပေးနေရတယ်ဟာအန်နိုနီကနေပေးလိုက်တဲ့အလုံးအောင်ပေးလိုက်တဲ့အလုံးပေါ့နော်ပေးလိုက်တဲ့အလုံးကိုပဲအဲသူတို့ကဒီ Gabriel Jesus ကပိတ်သွားတယ်ပေါ့နော်အဲကြတော့အဲကျွန်တော်တို့ Gabriel Jesus ကတော့ဂျွန်တယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဒီ goal line ပညာရှင်နဲ့ပြန်မကြည့်ဘူးဆိုတော့ဒါအန်နိုနီမကြည့်မဂျွန်ဘူးဆိုတော့
ဒါကာရဂျီဆူးကိုမကြည့်တော့နမကျုံဆိုပြေးရပါတော့ကျွန်တော်တို့ပြန်တွေ့ရမယ်ဆိုရင်ပေါင်းလက္ခဏာဆောင်ခဲ့တဲ့ဟာရှိတယ်အတင်းကြီးနည်းနည်းဆိုရင်ဒါဟိုကြောက်စရာကောင်းတဲ့ transition တွေဆိုတော့ united နဲ့တွေ့ရင်အသိရလို့အတင်းကြီးတွေဟာမြန်မာဖိနေလို့ရှိရင်လည်းဒီနောက်ကြောမလုံတဲ့အနေအထားဖြစ်မယ်ဆိုတော့တွေ့ရတယ်ပေါ့နော်အကြတော့ပေါင်းလက္ခဏာဆောင်ခဲ့တဲ့အနေအထားတခုရှိတယ်ဒါပေမဲ့တခုကံကောင်းတာတပွဲတည်းတစ်ခါမရှုံးဘူးဗျာအဲ့လျော်နေအစိုးရကဘာလို့ဆိုတော့ throw ride ပဲဝိုင်းစနေကြမှာတပွဲတည်းတစ်ခါရှုံးတာပါညာဆိုတော့အာဆင်နယ်ကတော့အရင်တစ်ခါတော့တပွဲတည်းတစ်ခါရှုံးနေဆိုပြီးတော့အဲ့လိုဝိုင်းစထားတာဒီတစ်ခါလဲတပွဲတည်းတစ်ခါမရှုံးလို့တော်သေးရပါတော့နောက်ထပ်ကန်ဆိုးတာကတော့ကျွန်တော်တို့ Rushmore Island တကယ်ကိုဒဏ်ရာပြဿနာတွေကအင်မတန်မှကိုခက်ခဲနေတာအခုရာသီတောင်မှစတင်ခက်ခဲနေပြီပြီးတော့ကျွန်တော်ရဲ့အမြင်ပေါ့နော်ကျွန်တော်ရဲ့အမြင်သူ INNU ကနေပြီးတော့ Sergeant Regret လို့ကတကယ်ကိုကောင်းကောင်းမွန်မွန်ဟိုသူတို့ရဲ့ဒီ Berlin Baron State တွေတခြားလုပ်ပေးတဲ့ဒီလိုအပ်တဲ့ကစားသမားတွေကိုဖြည့်ပေးတဲ့ Scott Dead Town အောင်ဆိုပြီးတော့ Eriton ကပေါ်တင်ပြောထားတယ်လို့ Scott Dead Town အောင်လုပ်ပေးမယ်ဆိုရင်ဒီထားရှိတယ်ဒါပေမဲ့လို့ကျွန်တော်တို့ဒီ Arsenal ကနေပြောင်းလာတယ်စေမှုအဲ့ဒါအဓိကပြဿနာကြီးအဲ့စေမှုကိုထုံထုတ်ပြမထုတ်လို့ကတော့ lose အဲ့ကောင်တခြားနေရာပို့ပြီးတော့လူနောက်ထပ်အစ်စ်စေမှုအစ်စ်နောက်ကျတော့ recovery ပေးတဲ့ဆရာမအစ်စ်ကိုခန့်မှောက်ရတော့မယ်အဲ့ Arsenal ကခေါ်လာတဲ့စေမှုကအရင်ရာသီကတိုင်နေပတ်တာဒဏ်ရာတောက်လျှောက်ရအကြအိုက်စင်းမှုထုတ်ရင်ထုတ်တဲ့နေပြအာဆင်နယ်နဲ့ပတ်သက်တဲ့အလိုဟိုဟာမခေါ်စေချင်တော့ဘူးအဲ့ဒီအိုက်စင်းမှုထုတ်လိုက်တခြားဟိုစင်းမှုလိုမျိုးခေါ်ခန့်လိုက်ပြဘာလို့လဲဆိုတော့ဟိုရီယယ်မက်ထရီတိုဆိုလဲဟိုသူတို့ရဲ့ဒီဟိုဟာဘောမီလီတာုံနဲ့ကျွန်တော်တို့ဟိုဟာနော်အလားပါဒဏ်ရာပြဿနာကြလို့ဆိုပြီးတော့တုံးအချက်ချင်းစေးမှုထုတ်ပြီးချက်ချင်းနောက်ထပ်စေးမှုအစ်စ် recovery အစ်စ်ထက်လေအဲ့လိုပဲကျွန်တော်တို့လည်းကျွန်တော်တို့ကဒါ structure base စတင်ကလေးကအရှိကံ omega စတင်နေပြီဆိုရင်အဲ့လိုမျိုးဟိုအသေးဖွဲလေးရစထုတ်တင်ထုတ်ပြရမှာပဲတခြားဝန်တန်းနေ300ကျော်လောက်ဒီတောင်ထုတ်ထားတာဆိုတော့ဒါတော့ထုတ်တင်နေလို့ထင်နေရပါဘာကြောင့်လဲဆိုတော့အခုခြေဆန်းပွဲမှာလည်းဒဏ်ရာပြဿနာကြီးကဖြစ်ဖြစ်လာပြီဆိုတော့ဟိုနည်းနည်းအချိန်ကြီးကမကောင်း euro ဆိုရင်ကျွန်တော်တို့အရန်ကိုမာခံစစ်တိုင်းတစ်ဖွဲကျွန်တော်တို့ကမြုံမှန်းထားတာအဲ့လိုမျိုးနေထားမှာနာသွားလဲဆိုရင်တို့ကြည်ထောင်းနေထောင်းနေဖြစ်သွားလဲဆိုတော့တို့ပြောတာကတော့ဒီ Euro Hamstring ဖြစ်သွားလားဒါမှမဟုတ်ဟို Rashman Wildland ပုံမှန်ကမ်း Rashman Wildland ကိုတော့ပွဲပြီးမှသူလူစားလဲပြီးနောက်ပိုင်းမှာသူတန်းသူကိုသွင်းခဲ့တဲ့ပုံတွေကိုလိုက်ပြန်ပေးထားတယ်တွေ့ရတယ်ဆိုတော့ Rashman Wildland ကတော့ဒီဒရောက်ကျော့တန်ရလေးရသွားတာပါဆိုတော့သူနည်းနည်းဟိုအဆင်ပြေနိုင်တယ်ပေါ့နော်ယူရိုကျတော့ကျွန်တော်တို့ဟန်စထရင်းဖြစ်သွားတာပေါ့ဟန်စထရင်းဆိုရင်ပြည့်တိုင်းနဲ့ဟန်စထရင်းဖြစ်သွားရင်ကစားသမားကပြန်လာဖို့ဆိုတာခက်ခဲတယ်အကြတော့လက်ရှိမှာကျွန်တော်သူ့ရဲ့ဒီဒဏ်ရာပြဿနာတွေလိုက်ရှာဖတ်တဲ့အချိန်မှာဟိုတန်ဟက်ကိုရံလေအခုကြောင်ဒဏ်ရာဘယ်လိုဖြစ်တယ်ဆိုတော့ပြောစိုးရည်ဆိုတော့နေတရနေတော့စောင့်ကြည့်ရမယ်ဆိုတော့သူဒဏ်ရာပြဿနာပြင်လာမပြင်လာကိုနည်းနည်းကြောက်စဉ်းစားရမယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဟန်စထရင်းဖြစ်သွားလို့ရှိရင်တကယ်ကိုမလိုရတဲ့အနေအထားတစ်ခုဖြစ်နေတယ်အဲ့တော့ကျွန်တော်တို့တွေဒါပရောဝိုင်းတော့အပေါင်းလက္ခဏာဆောင်နေတယ်ဒုတိယပိုင်းမှာပြန်ကြည့်ရမယ်ဒုတိယပိုင်းမှာတော့လူအများစုလဲလိုက်တယ်ကျွန်တော်တို့ဒါဆန်ချိုတို့အန်တိုနီတို့ပါဝင်လာတယ်အဲဒါပေမဲ့တခုလုံးဝကြတာကဒီဆန်ချိုတို့အန်တိုနီတို့ကနောက်ဒီဆင်းကူတဲ့ဒီပက်စင်လိန်တွေကိုဖြတ်ပြီးတော့ရှေ့ကာဗာရှဲတို့အနေနဲ့ကပ်ပြီးကစားနိုင်နေစုံမယ်လို့ဆန်ချိုတက်အွန်နေတူးချင်းဖြတ်ချွတ်နိုင်မှုတွေမလုပ်နိုင်တော့ဘူးအန်တိုနီဆိုလဲသူ့ရဲ့ဟိုဖယ်ဆန်းတွေကိုဘာကြမ်းလဲတွင်းဝင်မယ်ပြင်ကံမယ်ဆိုတဲ့အထားကြီးကလည်းနဲ့နေရောဟိုဂါဗရီယယ်တို့ဆိုရင်အိုက်နာကထိုင်ဆောင်နေရောကောင်းတက်ပြီးဖြတ်ထုတ်နေရဆိုတော့တကယ်လို့မလွယ်တဲ့အနေအထားတစ်ခုအန်တိုနီတို့ရုန်းကန်နိုင်နေနောက်ထပ်အသင်းကြီးတွေနဲ့တွေ့ရခါနောက်လာမယ့်ရာသီကရုန်းကန်နိုင်တဲ့အနေအထားတစ်ခုရှိတယ်ပြီးတော့ဒူငယ်ကစားသမားတွေကကျွန်တော်တို့တွေဒုတိယပိုင်းမှာလည်းအဲလုံးဝဟိုဘာဖြစ်ဘူးပေါ့နော်အာဆင်နယ်ကသူကနိုင်ကျင်လုံးလို့လုံးဝဒူငယ်ကစားသမားတွေဖလူပရီမီယာပြီးခဲ့ရမလဲနောက်မှဆက်လေတာဆိုတော့အမ်ကျွန်တော်လက်ထင်းထိန်းထားနိုင်လောက်ထိန်းထားနိုင်ပေါ့နော်ကျွန်တော်အဆောင်က Ravish ကိုကြိုက်တယ်အဲသူတို့ဒီခန္ဓာကိုယ်ဖွဲ့စည်းပုံတွေတကယ်ကိုမိုက်တယ်ဆိုပြီးတော့ကြိုက်ခဲ့တယ်ဒါမှမဟုတ်ကျွန်တော်ဒုတိယကိုပေးလိုက်ရတဲ့ Martinelli ကိုမှတော့တော်တော်ဆောက်သေးပါပါ Martinelli ရဟိုတယောက်ကိုဖိတ်လာပြီးတော့ဘောလုံးအရှိကြီးထုတ်လိုက်တဲ့ချိန်မှာ Ravish ကသူ့ရှေ့ကြီးရောက်လာတဲ့အနေထားမှာမဖြတ်ဘဲနဲ့ဟိုစလိုက်ထုတ်ဖြန့်ဖြတ်ဒါမှမဟုတ်အာယူမှာဒီနေ့တုံ့လို့မျိုးအဲ့လိုမျိုးသူတင်းဝင်ပြီးဖြတ်ဆိုဘောလုံးကြီးကကိုရှိအတားကြီးအဲ့ဒါကိုမဖြတ်ပဲတန်းရက်နေတိုက်ရက်ပြီးတော့သူ့ကိုတန်းကိုကြည့်နေတဲ့အနေထားမှာဟိုဘက်ကလည်းလူငယ်ကစားသမားမဟုတ်ဘူးလေမာတင်နယ်လေးဆိုတာပရီးမီးယားလိဂ်ရာသီဖြတ်တန်းခဲ့ရအတွေ့အကြုံလည်းရှိနေအဲ့ဒါဒီကောင်ဒီတိုင်းသွားနေလိုက်တဲ့ပေါင်ချာရရပါသွင်းခံလာရဆရာကြီးအဲ့ဒါအုံနာနာပါစိတ်တွေတိုးပြီးဩဒါမဲ့လို့ဟိုဒါလူငယ်ကစားသမားဒါဆိုရင်သူတို့ရွေးဖို့မရွေးဘူးကြာမြင်ရတယ်ပေါ့ဗျာဝေဖေ့ချ်တို့ဆိုလည်းလိုသေးတယ်ဟောအီဗန်တို့ကတော့ဒါအသက်ရွယ်ကြီးရင်ပြင်မယ်လို့တော်တော်လေးကောင်းမွန်တဲ့အနေအထားတစ်ခုရှိမှလေအဲ့ဒါတော့ကျွန်တော်ဒီနေ့
ကစားခဲ့တဲ့အာဆင်နယ်နဲ့မန်ချက်စတာယူနိုက်တက်ရဲ့ပွဲစဉ်ကိုကျွန်တော် rating ပေးရမယ်ဆိုတော့ကျွန်တော်တို့ Onana ရောဆိုရင် 7.5 လို့ market ratio ဆိုရင် 7.5 လို့အဲ့လိုမျိုးပေးလို့ရတယ်ပြီးတော့ aim mat တွေအားလည်းတော်တော်ကောင်းတယ် 7.5 ပဲနော် wide land 7.5 လောက်တရှိမယ်လို့ရှိရင်ကျွန်တော်တို့ customer တွေကတော့ပုံမှန်လိုက်မယ် 7.0 လောက်လို့လို့ရှိရင်ကော်ရမစိုးဘူးနော် 7.0 လောက်ပေါ့နော် aim mat တွေတော်တော်ကောင်းပါတယ် aim mat နဲ့ market ratio ရဲ့ 1 dash လေးရိုက်ရိုက်ပြီးတော့ဖောက်သွားတာတော်တော်ကောင်းတယ် image တော်တော် high image နဲ့ market ratio လေးမဆိုးဘူးเนาะမဆိုးလို့ပြောလို့ရမယ် missing mark တကယ်ကောင်းပါတယ်Bruno နဲ့မတူတာလေးအဲ့လိုက်ပေါ့เนาะသူက raw rate လေးကောင်းတယ် Bruno ကြတော့နည်းနည်းပုံမှန်လေးတွေနဲ့သူရဲ့ risk ယူပြီးပတ်စီပေးတာသူက chance create ပို့လို့နိုင်တယ်ဒါမှမဟုတ် missing mark က raw rate ကောင်းတယ်အတင်း pressing line ဖိတာတွေပါညာဆိုကောင်းတယ်ဆိုတော့မဆိုးပြောရတယ်เนาะဒုတိယပိုင်းမှာတော့လူငယ်တွေနဲ့ပဲအပြုကစားခဲ့ပြီးတော့ကျွန်တော်တို့ဒါ 2-1 ဆိုတဲ့ရလာနဲ့အရှုံးနဲ့ပဲရင်ခံနိုင်ရတယ်။ဒုတိယပိုင်းပြီးသွားတဲ့အခါမှာပင်လယ်ဒီအားလုံးပြိသက်ကိုဖျော်ဖြေခြင်းနဲ့အတွက်ပဲပြိသက်စိတ်တိုင်းကြပါတော့နော်။ဒါထပ်ပြီးတော့ကျွန်တော်တို့ပင်လယ်ဒီကန်တဲ့အခါမှာတော့ပင်လယ်ဒီကန်တဲ့အခါမှာ 4-3 နဲ့အနိုင်ရရှိခဲ့ပြီးတော့တပွဲတည်းနှစ်ခါမရှုံးခဲ့ဖြစ်သွားပါတယ်။ကျွန်တော်ဒီနေ့အာဆင်နယ်နဲ့မန်ချက်စတာယူနိုက်တက်ရဲ့ဝိုင်းပြီးတော့ဒီလောက်ပါပဲ။ကျွန်တော်အခုတရှိပြောနေတဲ့အထက်မှာမပါတဲ့အကိုတို့မြင်တဲ့အကိုတို့မြင်ရတဲ့ကစားကွက်ကဘယ်နေရာမှားတယ်ဘလို့ဘသူတို့အားမရဘူးဘသူတို့မကြည်သဘောမကျဘူးเนาะဆိုတော့အမြင်လေးတွေလည်းကျွန်တော်ကွန်မန့်ပေါ့မှာဆွေးနွေးပြလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်